မင်္ဂလာပါလူချင်းမင်္ဂလေးတို့ရေ Little Forest Journey ကနေပြန်လဲကြိုဆိုလိုက်ပါတယ်စိတ်ချမ်းသာကိုကျမ်းမာဘေးကင်းကြပါတယ်နော် Little Forest တို့ကလေးဘဝတုန်းကပေါ့ကျောင်းမှာမုတ်စားကျောင်းဆင်းချိန်ဆိုတငယ်ချင်းတွေတယောက်နဲ့တယောက်မုတ်တွေဝေမျှစားကြတယ်တခါတလေကို့မှာပါလာတဲ့မုတ်ကတိတ်စားလို့ကောင်းတာပေါ့ဒါပေမဲ့တငယ်ချင်းတယောက်ရဲ့လက်ထဲမှာကိုမမြင်ဘူးတဲ့မုတ်အထုပ်လှလှလေးကိုတွေ့လိုက်ရတဲ့အခါကိုယ့်လက်ထဲကမုတ်ကောင်းကောင်းလေးဟာအရသာမရှိတော့သလိုထင်ရတယ်။ဟိုမုတ်လေးကိုမှစားခြင်းစိတ်ကတဖွာဖွာပေါ်လာရော။အဲ့ဒီလိုစိတ်မျိုးကလေးတို့လည်းဖြစ်ဘူးကြမှာပေါ့နော်။ကို့မှာရှိနေတဲ့အရာထက်သူများလက်ထဲကအရာကိုပိုကောင်းတယ်ပိုကြီးတယ်လို့ထင်တတ်တဲ့စိတ်။အဲ့ဒီလိုစိတ်ကိုလောဘလို့ခေါ်တယ်ကလေးတို့ရဲ့။အဲ့ဒီလောဘစိတ်ဟာလူကိုဘလို့ဒုက္ခပေးတတ်တယ်လဲဆိုတာကို Little Forest ကပုံမြင်လေးတစ်ပုဒ်နဲ့ပြောပြခြင်းပါတယ်။ဒီပုံမြင်လေးရဲ့နာမည်ကတော့ခွေးနဲ့အရိပ်တဲ့ဟုတ်ကဲ့ပါဒါဆိုရင်ခွေးနဲ့အရိပ်ပုံမြင်လေးစီကိုတွားကြည့်ကြရအောင်ခွေးနဲ့အရိပ်ဟိုးရှိတုန်းကရွာတရွာမှာပေါ့ဘူတောက်လို့ခေါ်တဲ့ခွေးလိမ္မာတကောင်ရှိတဲ့လိမ္မာတယ်ဆိုတာကအိမ်ဆောင်တာတို့တခင်ခိုင်းတာလောက်တာတို့မှာလိမ္မာတာသူမှာအကျင့်မကောင်းတာလေးတစ်ခုရှိတယ်အဲ့ဒါကတော့နည်းနည်းစိတ်ကြီးဝင်တတ်တာကိုအထင်ကြီးတတ်တာပဲဒီနေ့မှာတော့ဘိုးတော်တကောင်ရွာထဲမှာအစာရှာထွက်ရင်းနဲ့ကံကောင်းကျင်တော့အသားစားတွေအများကြီးကတ်နေတဲ့အယိုးကြီးတစ်ချောင်းကိုရလာခဲ့တယ်။အိုးဒီနေ့တော့ငါကံကောင်းတာပဲဒီအယိုးကြီးကိုတခြားခွေးတွေမမြင်နဲ့စိတ်ငြိမ်တဲ့နေရာမှာတကောင်နဲ့အားရပါရစားရမယ်လို့တွေးပြီးဝမ်းသာအားရနဲ့အဲ့ဒီအယိုးကြီးကိုပါးစပ်မှာကိုက်အမီးလေးနှံ့ပြီးရွာပြင်ကချောင်းလေးဘက်ကိုထွက်လာခဲ့တယ်။ရွာပြင်ကချောင်းလေးကတိတ်အေးချမ်းတဲ့ကလေးတို့ရဲ့ရေကကြည်လင်းနေတာပဲ။ချောင်းပေါ်မှာတော့လူတွေကူးဖို့ဝလုံးလေးတွေနဲ့လှုပ်ထားတဲ့တရားသေးသေးလေးတစ်ခုရှိတယ်။ပိုတောက်ကအဲ့ဒီဝါတရားလေးပေါ်ကနေတစ်ဖက်ကန်းကိုကူးဖို့ကြိုးစားတာပေါ့။သူကတရားပေါ်ကိုဖြည်းဖြည်းလေးတက်ခြေတလန်းချင်းပျော်ပျော်ကြီးရှောက်လာခဲ့တယ်။တရားအလေလောက်ကိုရောက်တဲ့အခါမှာတော့သူကရေထဲကိုအမှတ်မတင်ငုံကြည့်လိုက်မိတယ်။အဲ့ဒီမှာထူးဆန်းတာတစ်ခုကိုသူတွေ့လိုက်ရတယ်။ဟင်ရေထဲမှာခွေးတစ်ကောင်ပါလား။အမေသူ့ပါးစပ်မှာလဲငါလိုပဲအယိုးတစ်ချောင်းကိုက်ထားတာပဲ။အမှန်တော့အဲ့ဒါသူ့ပါးစပ်ကအယိုးရဲ့အရေးပဲပေါ့။ဟုတ်တယ်ကလေးတို့ရဲ့ကြည်လင်နေတဲ့ရေထဲမှာသူ့အရေးသူပြန်မြင်နေရတာပေါ့ဒါပေမဲ့ဘိုးတောက်ကအဲ့ဒါကိုသူ့အရေးမှန်မသိရှာဘူးသူကရေထဲမှာတခြားခွေးတစ်ကောင်ရှိနေတယ်လို့ထင်သွားတာဒါပေမဲ့ရေရဲ့လှိုင်းကရက်လေးတွေကြောင့်ရေထဲကအယိုးကနည်းနည်းပိုကြီးနေသလိုအသားတွေလည်းပိုများနေသလိုသူ့မျက်စိထဲမှာထင်အောင်ထင်မှားဖြစ်နေတာပေါ့အဲ့ဒီတော့ဘိုးတောက်ရဲ့စိတ်ထဲမှာလောဘစိတ်ကလေးကတဖြည်းဖြည်းဝင်လာပြီအလိုဒီကောင်ကြိုက်ထားတဲ့အယိုးကငါအယိုးထက်ပိုကြီးပါလားအသားတွေလည်းပိုများပုံရတယ်မဖြစ်ဘူးငါအယိုးထက်တာတဲ့အယိုးကိုသူကြိုက်သွားတာတော့ငါလက်မခံနိုင်ဘူးသူ့လက်ထဲကအယိုးကိုငါရမှဖြစ်မယ်အဲ့လိုတွေးလိုက်တာနဲ့သူ့ပါးစပ်ထဲမှာရှိနေတဲ့အယိုးရဲ့အရသာကိုတော့သူသတိမရတော့ဘူးသူ့မျက်လုံးထဲမှာရေထဲကသူ့အရိပ်ကြိုက်ထားတဲ့အယိုးကြီးကပိုကြီးနေတယ်လို့ထင်အောင်နေတော့တယ်သူ့စိတ်ထဲမှာမနာလိုစိတ်လိုချင်တက်မှတ်တဲ့စိတ်တွေကထိန်းလို့မရအောင်ဖြစ်လာတယ်ဒီကောင်ကိုငါ၆လန့်ပြီးပါဇက်ကအယိုးကိုလူယူရမယ်ငါကရွာမှာနာမည်ကြီးတဲ့ဘိုးတောက်ပဲငါဟောက်လိုက်ရင်ဘယ်ခွေးမှမခံနိုင်ဘူးဟာအဲ့လိုမာနနဲ့လောဘပေါင်းပြီးတော့ဘိုးတောက်ကရေထဲကသူ့အရေးကိုအားရပါရပါဇက်ကြီးဟပြီးဟောင်လိုက်ပါလေရောလူကြီးမင်းကလေးတို့ရေဘာဆက်ဖြစ်မယ်ဆိုတာခံမှန်းမိကြရဲ့လားသူ့ပါဇက်ကိုဟလိုက်တာနဲ့ဝမ်းဆိုတဲ့အတန်ကြီးနဲ့အတူသူကြိုက်ထားတဲ့အဖိုးတန်အယိုးကြီးကရေထဲကိုကျသွားပါလေရောရေထဲကျသွားတဲ့အယိုးကချောင်းရည်ရဲ့အောက်ခြေရွှွမြေတွေတဲကိုနစ်မြုပ်ပျောက်ကွယ်သွားပါတော့တယ်အဲ့ဒီတော့မှရေထဲကသူထင်နေတဲ့တခြားခွေးနဲ့ပိုကြီးတဲ့အယိုးဆိုတာလဲပျောက်သွားပါလေရော
ရေပြင်လေးကပြန်ငိမ်သွားတဲ့အခါသူမြင်လိုက်ရတာကတော့ပါဇက်မှာဘာအယိုးမှမရှိတော့ပဲအံ့ဩတကြီးဖြစ်နေတဲ့သူ့ရဲ့မျက်နှာကိုပဲဖြစ်ပါတယ်။အဲဒီတော့မှပိုတောက်ဟာအိုးငါမြင်ခဲ့တာတခြားခွေမဟုတ်ဘူးပဲငါရဲ့အရေးပါလားငါရဲ့လောဘကြောင့်သူများပိုင်ဆိုင်တာကိုလိုချင်တဲ့စိတ်ကြောင့်ငါမှရှိပြီးသားကောင်းတဲ့အယိုးလေးကိုပါငါဆုံးရှုံးလိုက်ရပါလားလို့နောင်တကြီးစွာနဲ့တီးလိုက်ရပါတော့တယ်။ဒါပေမဲ့ဘယ်တက်နိုင်တော့မလဲအချိန်ကနောက်ကျသွားပြီ။နောက်ဆုံးတော့ဘိုးတောက်ခမဘိုက်ဆာဆာနဲ့အိမ်ကိုမျက်နှာငယ်လေးနဲ့ပြန်သွားရရှာပါတော့တယ်။ဟုတ်ပါပြီ။လူကြီးမင်းကလေးတို့ရေဒီပုံမြင်လေးက Little Forest တို့ကိုဘာသင်ခန်းစာတွေပေးလဲစဉ်းစားကြည့်ကြရအောင်။လူအများစုကဒီလိုပါပဲ။ကို့မှာရှိတဲ့ပစ္စည်းလေးတွေကိုမိဘကဝယ်ပေးထားတဲ့အယုတ်လေးတွေစာအုပ်လေးတွေကိုတန်ဖိုးမထားပဲသူများလက်ထဲကပစ္စည်းကိုမှပိုကောင်းတယ်ပိုလာတယ်လို့ထင်တတ်ကြတယ်။အဲဒီလိုလောဘစိတ်မနာလိုစိတ်ဝင်လာပြီဆိုရင်ဘိုးတောက်လိုပဲကို့မှာရှိတဲ့ပျော်ရွှင်မှုလေးတွေတန်ဖိုးရှိတဲ့အရာလေးတွေကိုပါလက်လွတ်ဆုံးရှုံးသွားရတတ်ပါတယ်။ဒါကြောင့်လူကြီးမင်းကလေးတို့အားလုံးဟာကိုယ်ပိုင်ဆိုင်ထားတာလေးတွေကိုတန်ဖိုးထားတတ်တဲ့ရောင်ရဲတင်းတိမ်နိုင်တဲ့စိတ်ကလေးတွေမွေးမြူနိုင်ကြပါစေ။သူတစ်ပါးပိုင်ဆိုင်တဲ့အရာကိုမမောလိုချင်တဲ့လောဘစိတ်ကိုရှောင်ရှားပြီးကိုယ့်ရဲ့ဘဝလေးကိုအေးချမ်းပျော်ရွှင်စွာဖြတ်သန်းနိုင်တဲ့ကလေးလိမ္မာလေးတွေဖြစ်ကြပါစေလို့ Little Forest ကဆုတောင်းပေးလိုက်ပါတယ်ကွယ်။နောက်တစ်ပတ်မှာပြန်တွေ့ကြမယ်နော်။တာယာချမ်းမြေ့ပျော်ရွှင်တဲ့နေ့ရက်လေးဖြစ်ပါစေ။ See ya! Bye bye!